တခြားအစားထိုးစရာမရှိသေးခင် NC ကိုဆက်လက်ပြီးတော့ထိန်းထားနိုင်မှုအတွက်အရေးကြီးတယ်လို့မဟာဗျူဟာနဲ့တင်းနေကလေးလာရေးအဖွဲ့မြန်မာရဲ့တာဝန်ရှိသူကပြောဆိုလိုက်ပါတယ်ဒီသတင်းကိုအန်ကိုလက်ကသတင်းပေးပို့ထားပါတယ်ရှင်တိုင်းနယ်ပြည်နယ်အားလုံးကရက်ဖက်ဖွဲ့စည်းတဲ့ငြိမ်းချမ်းရေးဖြစ်စဉ်ပေါ်သုံးသပ်ခြင်းဆွေးနွေးပွဲကိုစကိုင်းတိုင်းမော်ဝါမြို့မြို့တော်ခမ်းမမှာဇူလိုင်လ28ရက်နေ့ကနေ29ရက်နေ့ထိ3ရက်ကြာကျင်းပနေပါတယ်ဒီခမ်းနားကိုတက်ရောက်လာတဲ့မဟာဗျူဟာနဲ့တင်းနေကလေးလာရေးအဖွဲ့မြန်မာရဲ့ဒါရိုက်တာဦးမင်းစင်ကNCA ကိုဆက်လက်ထိန်းသိမ်းနိုင်ဖို့ရည်ကြည်လိုတဲ့အကြောင်းကိုပြောဆိုခဲ့တာပါ။အခြားအစားထိုးစရာရှိရင် NCA ကအားနည်းချက်တွေပြုလုပ်တာလေကျွန်တော်ဆက်ပြီးပြန်ထားနိုင်မှာကျွန်တော်တို့။တချို့လည်းကျွန်တော်ကျန်တယ်ကျွန်တော်တို့လည်းမစား။အခြားအစားထိုးစရာထိန်းသိမ်းလို့မရှိဘူးဆိုရင်အဲ့လိုထိန်းသိမ်းရတဲ့ NCA ကိုပိုအားကောင်းအောင်လုပ်တယ်။အဲ့လိုလုပ်နိုင်ဖို့အတွက်လည်း NCA ကပုံမှန်30ပေါ်ရှိပါတယ်။နော်။ဟိုစုံဖြတ်ချက်တွေမစုရစုံဖြတ်ချက်တွေဟုတ်လား။ NCA အောင်တယ်လို့ကျွန်တော်သုံးထုတ်နိုင်တဲ့ချက်ပုံမှန်30လက်ရှိမြန်မာနိုင်ငံမှာတိုင်းဒေသလက်နက်ကိုင်အဖွဲ့တွေကဆဲဖွဲ့ကတနင်္ဂနွေလုံးပြည်ခတ်ရဲစေးသဘောတူစာချုပ် NCA မှာလက်မှတ်ရေးထိုးထားပါတယ်။လာမယ့်အော်တိုဘာလအတွင်းမှာလည်းတောင်ပိုင်းလက်နက်ကိုင်အဖွဲ့တွေက KNPP အဖွဲ့ကို NCA မှာလက်မှတ်ရေးထိုးနိုင်အောင်တိုက်တွန်းနေတယ်လို့ UPDJC အတွင်းမှဦးလာမောင်ရွှေကပြောပါတယ်။ကျွန်တော်ပြောပေးမှာဒီလို SCA နဲ့ NDA နဲ့ SSD တို့မဲ့အားသူကဘိုင်လက်တာထိုးပြီးတာဖြစ်တယ်။အဲသူတို့ NCA ကိုလည်းကျိုးစားတယ်ပရောဂျက်နဲ့ PMO TLN နဲ့ MNDA နဲ့ PAR ရတော့ပိုင်လက်ထွက်ရှိမှုဆိုတဲ့သဘောဖြစ်ပြီးတော့အခုဆိုရတက်မတော်ဘက်ကတော့ NCA သူတို့နံပါတ်1ထိုးနေတယ်ကျိုးစားတယ်အဲကျိုးစားတဲ့ကောင်တော့နံပါတ်1ဖြစ်တဲ့ KNPB ရောဒီ2019အော်တိုဘာလာဆန္ဒရည်ကြီးတော့ဘယ်မှာလဲထိုးနေမလားလို့ဆိုသူချက်တယ်နဲ့ပြောနေတယ် NCA မှာတိုင်းဒေသလက်နက်ကိုင်အဖွဲ့အားလုံးလက်မှတ်မထိုးနိုင်သေးတာကလည်းငြိမ်းချမ်းရေးအဟန့်အတားဖြစ်နေသလို NCA ထိုးထားသူတွေကိုမျောလင့်ချက်ရှိစေဖို့ကြောင်းပိတ်မထားဖို့အင်းလိုက်အားလိုက်ပါဝင်နိုင်အောင်လှုပ်ဆောင်ဖို့လည်းလိုအပ်နေတယ်လို့ ABSDF ဘိုးကော်မတီဝင်တိုင်းဒေသလက်နက်ကိုင်အဖွဲ့ကိုယ်စားလှယ်တူဦးကလည်းပြောပါဗျာ။တိုင်းဒေသလက်နက်ကိုင်လက်မှတ်ထိုးထားပြီးသားအဖွဲ့လေဆက်လက်ပြီးတော့အင်းလိုက်အားလိုက်ပါဝင်နေဖို့ပြီးတော့လက်မှတ်မထိုးသေးတဲ့ NCA လက်မှတ်မထိုးသေးတဲ့အဖွဲ့တွေပါဝင်လာဖို့ဆိုရင်တော့ဒီအပိုင်းတွေကိုသိကြအောင်သူတို့ရဲ့စိတ်လုံးလုံးမှုရှိဖို့ပိုင်းလေးဟောနိုင်ငံရေးရသူတို့ဆန္ဒတွေရော့ကြမသွားအောင်သူတို့ရဲ့စိတ်လုံးလုံးမှုရှိရှိနဲ့ဒီနိုင်ငံရေးဆွေးနွေးပွဲဖြစ်စဉ်မှာအာတက်တက်ကြွကြွယုံကြည်မှုရှိရှိပါဝင်နေတဲ့အနေအထားတွေဖြစ်အောင်လို့ကျမတို့ဒီလူလူထုတရားလုံးကလည်းပါဝင်လှုပ်ဆောင်ပေးဖို့လုပ်မယ်လို့ကျမအနေနဲ့အဲဒီလိုပဲရှိနေမှာလေလက်ရှိမှာတော့ရခိုင်ပါဝင်တချို့ဒေသတွေမှာအစိုးရတက်မလို့တဲ့တိုင်းဒေသလက်နက်ကိုင်တပ်ဖွဲ့တွေအကြားတပ်ပွဲတွေလည်းဖြစ်ပွားနေဆဲဖြစ်ပါတယ်။၂၁ရာစုပင်လုံစည်းဝေးကိုလည်းဆက်လက်ကျင်းပနိုင်ရေးမရှိသေးပါဘူး။ဒေါဒကျင်းစည်းဝေးကတော့လာမယ့်ဒီဇင်ဘာသို့မဟုတ်2020ခုနှစ်နှစ်စာပိုင်းမှာကျင်းပနိုင်ဖို့ရည်ရွယ်ထားတယ်လို့သိရပါတယ်။ကျွန်တော်အောင်ကိုလပါ